ဘဟုပံမထုတ်ပေးထားတဲ့မင်းကြီးချိန်ကြာလိုင်စင်မရှိပဲနိုင်ငံငွေရောင်းဝယ်ခြင်းလိုင်စင်ရှိသူများအနေဖြင့်လည်းတက်မဲ့ဈေးနှုန်းဖြင့်ရောင်းချခြင်းမရှိပါကနိုင်ငံသားသုံးငွေစီမံခန့်ခွဲမှုဥပဒေအရအရေးယူမှာဖြစ်ကြောင်းမြန်မာနိုင်ငံဘဟုပံကအတိပေးကြေညာထားပါတယ်မြန်မာနိုင်ငံသားများအနေနဲ့ပြည်ပတိုးထွက်ခါရာတွင်နိုင်ငံတကာငွေပေးချေမှုကတ်များဒီဘေးကတ်နဲ့ခရက်ဒစ်ကတ်အပြင်အသေးသုံးနိုင်ငံသားငွေငွေသားစာယူသွားနိုင်ရေးအတွက်ဈေးကွက်အတင်လွဲကူစွာဝယ်ယူနိုင်ရန်တရားမဝင်ငွေလဲလှယ်နေသူများကဈေးကစားခြင်းကိုထိန်းသိမ်းရန်တို့ကိုရည်ရွယ်ပြီးရန်ကုန်ပြည်ပဆိုင်ရာလေစိတ်ဒါမှမဟုတ် AD license ရဗန်များရဲ့ money change ကောင်တာများတွင်ပြပတော်ရောက်လို့လောက်ကင်မဲ့သူစေကူတရန်တော်မဲ့သူနဲ့ပညာသင်တော်ရောက်မဲ့သူများအောင်2023ခုနှစ်မေလ31ရက်မှစတင်ပြီ၎င်းပြည်ပထွက်ခွာသူများအနက်ဖျားဖို့ထွက်ခွာသူများပြည်ပနိုင်ငံအစိုးရနှင့်အသင်းအဖွဲ့များ၏ဖိတ်ကြားချက်အရအစည်းအဝေးတက်ရောက်ရန်ထွက်သူများအား2023ခုနှစ်ဩဂုတ်လ18ရက်မှစတင်၍၎င်းတဦးလျှင်နိုင်ငံခြားငွေဒေါ်လာ300မှ500ခန့်၎င်းနှင့်ညီများသောနိုင်ငံခြားငွေသားကိုအမေရိကန်ဒေါ်လာလျှင်မြန်မာနိုင်ငံတော်ဘဟုပံမှနေ့စဉ်ကြေညာပေးလျက်ရှိတဲ့online trading rate plus 10% နဲ့ရောင်းချပေးလျက်ရှိပါတယ်။ AD license ရဗန်များရဲ့ဝယ်ယူနိုင်တဲ့ကောင်တာများစာရင်းကိုဗန်များရဲ့ website နဲ့ Facebook page များတွင်အသေးစိတ်အချက်အလက်များဖြင့်ကြေညာထားရှိပြီးအဲ့လိုရောင်းချပေးလျက်ရှိကြောင်းကြေညာချက်အားမြန်မာနိုင်ငံတော် website ဖြစ်တဲ့ www.cbn.gov.mm တွင်လည်းကြေညာပေးလျက်ရှိပါတယ်။အထက်ဖော်ပြထားတဲ့အသေးသုံးအစီအစဉ်ဖြင့်ရောင်းချပေးလျက်ရှိတဲ့ AD license ရဗန်ခွင့်များတွင်ဝယ်ယူရရှိနိုင်ကြောင်းနဲ့အသေးသုံးငွေသားဖြင့်မလုံလောက်ပါကမြန်မာနိုင်ငံသားများအနေနဲ့ပြည်ပတွင်လိုအပ်တဲ့နိုင်ငံခြားငွေအားနိုင်ငံတကာငွေပေးချေမှုကတ်ဒီဘစ်ကတ်ခရက်ဒစ်ကတ်များဖြင့်လည်းသုံးစွဲနိုင်ပါသည်မြန်မာနိုင်ငံတော်ဘဟုပံမှအခွင့်ပြုထုတ်ပေးထားတဲ့ money change license မရှိဘဲနိုင်ငံခြားငွေများရောင်းဝယ်နေကြောင်းစစ်ဆေးတွေ့ရှိပါက၎င်း money change license ရှိသူများအနေနဲ့သတ်မှတ်ဈေးနှုန်းဖြင့်ရောင်းချခြင်းမပြုပါက၎င်းနိုင်ငံခြားသုံးငွေစီမံခန့်ခွဲမှုဥပဒေအရအရေးယူမှာဖြစ်ကြောင်းဘဟုပံကအတည်ပြုထားပါသည်